Mingla ba. Today, Samsung Electronics will showcase the next generation of Galaxy devices that reimagines the camera and redefines the way you share your moments. Okay, let's find out the details from this media briefing. ကျွန်တော်တို့ဒီ S9 S9 Plus ကဆိုရင် S8 Plus နဲ့ပါလေကွဲသွားလို့ပြောရမှာဆိုရင်ကျွန်တော်တို့ကင်မရာပိုင်းဆိုင်ရာမှာတကယ်ကို professional ကင်မရာတစ်လုံးပုံစံဖြစ်သွားပါတယ်ပထမဆုံးအနေနဲ့ကျွန်တော်တို့ဒီလုံးဝမထင်မှတ်ထားတဲ့ကျွန်တော်ဂျူရဲ့အပါချာပေါ့နော်နေကင်းမှာဆိုလို့ရှိရင်ကျွန်တော်တို့အလင်းဝင်ပေါက်ကိုကျင်းပြီးတော့ပုံရိပ်ကိုလှအောင်လုပ်ပေးနိုင်တယ်လို့ညဖက်အလင်းအောင်အားနိုင်တဲ့အချိန်မှာဆိုလဲအလင်းဝင်ပေါက်ကိုအကျယ်ဆုံးပေါ့လက်ရှိဖုန်းတွေထဲမှာအကျယ်ဆုံးပဲ F1.5 ပေါ့နော်အဲ့ဒီအလင်းဝင်ပေါက်ကိုသူက auto ချိန်ညှိပေးတယ် manual လည်းကိုပြောင်းညှိနိုင်ပြောင်းလို့ရတယ်ပေါ့နော်ဒီပုံရိပ်တွေကိုညဖက်ဖမ်းလိုက်တယ်ဆိုရင်ညပြင် noise အများများတယ်အဲ့လို noise များတဲ့ပုံရိပ်ကိုကျွန်တော်တို့ကပုံရိပ်ကိုကြည်လင်အောင်အတွက် Samsung ရဲ့ကိုပိုင်ဖြစ်တဲ့ dual pixel နည်းပညာရှိတယ်အဲ့ဒါအောင်မှာ super speed dual pixel ကျွန်တော်တို့ဒီ processor ကိုကျွန်တော်သုံးထားတာပါအဲ့တော့အရန်ကိုမြန်ဆန်ပြီးတော့ပုံရိပ်ကတကယ်ကို noise ကသူများထက်မတရားနေပြီးတော့ပို့ကြည့်လေအောင်ကျွန်တော်ပြုလုပ်ပေးထားတယ်။ပြီးတော့အဲ့ဒီ processor အကြောင်းပဲအဲ့မှာပါတဲ့ကျွန်တော်တို့ drum ပေါ့နော်။အဲ့ဒီဟာအကြောင်းပဲကျွန်တော်တို့ကဘာချက်လုပ်လို့ရလဲဆိုတော့960 frame per second slow motion ကျွန်တော်ရိုက်လို့ရတယ်။ဒီနေ့က Samsung S9 S9 Plus ကိုညမပြီမှာ launch လုပ်တဲ့နေ့ပါပြောရရင်အခု Samsung S9 S9 Plus မှာ by features အသစ်လေးပေါ့နော် AR emoji ရော super slow mo ရောနောက်ပြီးတော့သူ့ရဲ့အယောင်လေးပေါ့နော်အခု Samsung နဲ့မှာဆိုခရမ်းအယောင်လေးပေါ့နော်ပထမဆုံးထွက်တာပေါ့ဟုတ်ဟုတ်အဲ့ဒီဟာလေးမိတ်ဆက်တာပါဟုတ် Samsung မှာ Samsung ကလာ၄မျိုးလာတယ်ဗျကျွန်တော်တို့ဘုံမိုင်းမှာလက်ရှိက၃မျိုးရောက်မှာပါအာ midnight black ကဲကျွန်တော်တို့ light purple ပေါ့နော်အဲ့ခင်ရမ်းအောင်လို့အားမျိုးတစ်ခုကျွန်တော်တို့နှစ်ခုစပြီးတော့ pre-order ကောက်တယ်ပြီးတဲ့အခါကျလို့ရှိရင်ကျွန်တော်တို့ဒီအာ coral blue လာလိမ့်မယ်တုံးဆွဲသူတွေရဲ့တွေးတောမှုတွေကိုဖြည့်ဆည်းပို့ဖို့အတွက်အများအားကျွန်တော်စိတ်လှုပ်ရှားနေခဲ့ပါကျွန်တော်တို့ရှိပါဆိုရင် design ပညာရှင်တွေ Pre-order for Galaxy S9 Plus will be available from March 1st to 14. အများကြီးလုံးနိုင်တယ်ပေါ့နော်အခုဆိုဘယ်လိုပြောမလဲကျမရဲ့ဘက်ကဆိုရင်လည်း heart rate စမ်းမိတာfingerprint ကနေစမ်းမိတာအဲ့လိုပေါ့နော်ကိုယ့်ရဲ့ schedule ကိုအချိန်စရာအကုန်လုပ်ပေးရတယ်နောက်တခြားအဲ့လို camera ဆိုရင်လည်း functions တွေတကယ်အစ်စ်အစ်စ်တွေပေါ့နော်အခုဆိုရင်ကိုယ့်ပုံနဲ့ပဲ sticker တွေပေါ့နော် AR emoji တွေလုပ်လို့ရအဲ့လိုမျိုးပေါ့တစင်တစင်အမြဲအစ်စ်တွေတွေ့ရတဲ့အတွက်ဟိုဘယ်လိုပြောမလဲအရင်စမ်းကြယ်ပေါ့အရင်လည်းဝမ်းသာရဟာpreorder ကကျွန်တော်တို့ဒီ master 1ရက်ကနေเนาะ master 14ရက်ထိကိုကျွန်တော် pre-order ကျွန်တော်တို့အမျိုးဝင်တွေမှာရှိတဲ့ဆိုင်တွေမှာကောက်ခံပါတယ်ကျွန်တော်တို့ 128GB S9 Plus တီးတန်းအတွက်ပဲကျွန်တော်ကောက်တာပါအယောက်နှစ်ယောက်နဲ့ကျွန်တော်တို့ကောက်ပါတယ်အမဲနဲ့ကျွန်တော်တို့ခုနပါပါနှစ်ခုအတွက်ကိုကျွန်တော်တို့ကောက်ပါတယ်လက်ဆောင်ပစ္စည်းတွေကတော့ကျွန်တော်တို့ JBL Click 2 speaker တစ်ခုရယ်ပြီးတော့ Samsung original LED cover တစ်ခုရယ်ပြီးတဲ့အခါကျတော့ကျွန်တော်တို့ဒီ balance fitness မှာဆိုရင်ကျွန်တော်တို့ member ဝင်တသိန်းသက်သာမဲ့အခွင့်အရေးပြီးတဲ့အခါကျတော့ကျွန်တော်တို့ဒီ shop.com MMR ဈေးဝယ်ခွင့် 3,000 နဲ့ coupon ပြီးတော့ကျွန်တော်တို့ Ori 2ရဲ့ special number ကိုကိုယ်တိုင်ရေးချွဲလို့ရတသိန်းခွင့်နဲ့ဗတ်ဒါတွေအများကြီးပါတာပေါ့နော်ဟော14ရက်နေ့အထိပဲကျွန်တော်တို့ရတာ14ရက်နေ့နောက်ပိုင်းဖြစ်သွားတဲ့ဟာတွေအားလုံးကတော့ကျွန်တော်ပုံမှန်ဈေးပဲ 12,900 9,000 နဲ့128GB ကိုရောင်းချမယ်ကျွန်တော်တို့ April လောက်ကြာရင်တော့ကျွန်တော်တို့256ကိုကျွန်တော်သွင်းပါမယ်256ကတော့ကျွန်တော် 14,000 လောက်ကျွန်တော်ရောင်းပါလိမ့်မယ်ခင်ဗျာဟုတ်တုံးကြီးပေါ့တုံးချင်းတည်ပါလိမ့်မယ်ပေါ့ Samsung ကဘယ်လိုပြောမလဲအဲတုံးမီချာမတုံးချင်တော့သူရဲ့ဟိုဘယ်လိုပြောမလဲဖုန်းဆိုအခုခင်မှာဆိုရင်ပို့ပြရအောင်အမြဲကိုအတွက်နေတူတူကအမြဲတမ်းအဟိုကိုရဲ့ဘေးမှာပေါ့နော် companion လိုပဲအမြဲတောက်လျှောက်ပါနေတဲ့အကြောင်းဟိုကိုနဲ့အဆင်ပြေဖို့အလိုက်ဖက်ဖို့ကိုအကူညီပေးနိုင်ဖို့ထောက်ပံ့ပေးနိုင်ဖို့အများကြီးလိုတယ်ဆိုတော့ Samsung ရဲ့ဖုန်းအသုံးကြည့်လိုက်ရင်အများကြီးတွေ့ပါလိမ့်မယ်တော့ If a picture is worth 1,000 words, the latest member of the Galaxy family has a lot to say. Samsung Galaxy S9 and S9 Plus will feature wireless charging too. Ding Ding, MITV, Myanmar International Television.